ပြုလုပ်အပ်သည်60မြို့ပြည်လုံးနိုင်ရကျင့်ဆွေဤ64နှစ်ပြည့်မွေးနေ့အမှတ်တရအထူးဓမ္မသဘင်အခမ်းအနားဝယ်60မြို့ပြည်လုံးနိုင်ရဥကျင့်ဆွေတော်စန်းကြည်သာသမီမြေမိသားတစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောမတွေးသင့်သောအတွေးများအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါလည်းဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရည်တွေတိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအတင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီစွန်ခြင်းကြီးဟုကျက်တိထဝယ်ငါးသွဲအစုအလွန်ခဲရင်သောအမှုတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အာထုတော်မူရသည်ဖြစ်ပြီးခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝဒါနံချိန်ဖန်များစွာရောက်တော်မူကြရရှာလေပြီမဟာကာရုဏိကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတခုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမတွေးသင့်သောအတွေးများဘုရားဘာသာဝင်သူတော်စင်တွေအနေနဲ့တွေးတောစရာတွေရှိကြတဲ့အတိုင်းတွေးတောမှုတွေပြုကြမိမှာပဲဘုရားမြတ်စွာဘုရားရဲ့အဆုံးအမတော်ရတွေးသင့်တဲ့အတွေးများနဲ့မတွေးသင့်တဲ့အတွေးဆိုတာရှိသေးတယ်မြတ်စွာဘုရားဟာဆုံးမဩဝါဒပေးတဲ့အခါမှာအရာရာမှာခွဲခြားစိတ်ဖြာပြီးတော့မှလုံးတဲ့နာနဲ့မလုံးတဲ့နာပြောတဲ့နာနဲ့မပြောတဲ့နာကြံစီတဲ့နာနဲ့မကြံစီတဲ့နာလို့ဆိုပြီးခွဲခွဲခြားခြားပိုင်းပိုင်းခြားခြားဟောကြားတော်မူလေးရှိပါတယ်ဒါကအလွန်တဘာဝကြတယ်ဘယ်ရာလဲဖြစ်ဖြစ်လောကမှာလုံးတဲ့နာရှိတယ်လို့မလုံးတဲ့နာလည်းရှိတာပဲပြောတဲ့စကားရှိတယ်လို့မပြောတဲ့စကားလည်းရှိတာပဲတွေးတဲ့အတွေးရှိတယ်လို့မတွေးတဲ့အတွေးတွေလည်းရှိတာပဲအဲ့ဒီမတွေးတဲ့အတွေးတွေကိုမြတ်စွာဘုရားသခင်ကိုရောမြတ်ကဘာကြောင့်မတွေးသင့်တာဆိုတာအကြောင်းဖော်ပြပြီးတော့ဆုံးမဩဝါဒပေးတာအဲ့တော့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့မြတ်စွာဘုရားရဲ့အဆုံးအမကိုခံယူထားကြသည့်ပုဂ္ဂိုလ်တွေဖြစ်သည့်အားလျော်စွာဘ
ရားရဲ့အဆုံးအမကိုရှေးဥစွာနာယူမှတ်သားကြရအောင်နာယူမှတ်သားပြီးထိုအဆုံးအမတိုင်လိုက်နာကျင့်သုံးကြရအောင်သို့မှသာလျှင်ဆင်းရဲဒုက္ခအမျိုးမျိုးကလွတ်မြောက်ပြီးထာဝရအငြိမ့်သက်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်မှာဖြစ်တယ်ဘယ်ရာမှလောကမှာအကြောင်းမဲ့ဖြစ်လာတယ်ဆိုတာမရှိဘူးမှန်ကန်တဲ့လမ်းကြောင်းပေါ်ရှောက်မှမှန်ကန်တဲ့စခန်းကိုရောက်မှာဖြစ်တယ်ဟောလမ်းမမှန်လို့ရှိရင်ကိုရောက်တဲ့စခန်းဟာလည်းပဲကောင်းတဲ့စခန်းမဖြစ်နိုင်ဘူးဒါကြောင့်မို့ရသော်ဘုရားရဲ့အဆုံးအမတွေကိုနာယူမှတ်သားကြရတယ်ကွယ်ကွယ်ပြားပြားသိရှိအောင်နားလည်အောင်ကြိုးစားကြရတယ်ဘုရားတရားတော်နဲ့ပတ်သက်လာလို့ရှိရင်ရှေးဥစွာနာယူမှတ်သားခြင်းဆိုတာအစပဲဖြစ်တယ်ပေါ့နာယူမှတ်သားရုံနဲ့ပြီးသလားလို့ဆိုမပြီးသေးဘူးစိတ်ထဲနှလုံးထဲမှာဆွဲဆွဲမြဲမြဲဖြစ်အောင်ဆောင်ထားဖို့လိုတယ်ဆောင်ထားရုံနဲ့ပြီးပြီလားဆိုမပြီးသေးဘူးရသော်ဘုရားအဆုံးအမတော်တွေမိမိတို့ရဲ့နှုတ်ကနေပြီးတော့ထုတ်ဖော်ပြီးတော့ပြောဆိုနိုင်ဖို့လိုတယ်ဒါလို့ရင်ပြီးပြီလားလို့ဆိုမပြီးသေးဘူးစိတ်ထဲကလည်းကြံစီတွေးတောပြီးနဲ့တိတ်ပဲနားလဲအောင်စဉ်းစားဖို့လိုအပ်တယ်စဉ်းစားပြီးတဲ့အခါမှာဘုရားဆုံးမတိုင်းလိုက်နာကျင့်ကြံကြိုးကိုအထုတ်ခြင်းဖြင့်ဘဝ၏အဓိပ္ပာယ်ဆုံးဆုံးမမှုရဲ့အဓိပ္ပာယ်တွေကိုရှင်းရှင်းလင်းလင်းကြီးသိသွားပြီဆိုတဲ့အခါကျမှမြတ်စွာဘုရားရဲ့အဆုံးအမဆောင်ရွက်မှုပါမြတ်စွာဘုရားအဆုံးအမနဲ့ပတ်သက်ပြီးလိုက်နာဆောင်ရွက်မှုပါကောင်းကျိုးချမ်းသာတွေပေးပြီးလမ်းဆုံးနိုင်တယ်လို့ဒီလိုဆိုတာအရေးကြီးဆုံးကတော့မြတ်စွာဘုရားအဆုံးအမတိုင်းလိုက်နာကျင့်သုံးမှုဟာအရေးကြီးဆုံးပဲလို့ဒီလိုမှလိုက်နာကျင့်သုံးမှုမပြုလို့ရှိရင်အဆုံးအမဩဝါဒတစ်ခုဟာဘယ်သူရဲ့အဆုံးအမဩဝါဒပဲဖြစ်ဖြစ်မှန်ကန်တဲ့အဆုံးအမဩဝါဒတစ်ခုဟာမလိုက်နာဘူးမကျင့်သုံးဘူးအသုံးမချဘူးဆိုရင်အကျိုးတစ်ခုဖြစ်ပေါ်စေမှာမဟုတ်ဘူးဘာနဲ့တူတယ်လဲလို့ဆိုလို့ရှိရင်အစာအာဟာရတစ်ခုဟာမစားဘဲနဲ့ကြည်နေုံနဲ့ဘယ်တော့မှဝလာမှာမဟုတ်ဘူးအစာအာဟာရရဲ့အကျိုးကျေးဇူးကိုလည်းခံရမှာမဟုတ်ဘူးယောဂရှိလို့ဆေးတောက်မယ်ဆိုမတောက်ဖဲထားရင်ထိုဆေးရဲ့အကျိုးကျေးဇူးကိုရမှာမဟုတ်ဘူးယောဂပျောက်ခြင်းဆိုတာလည်းဖြစ်လာမှာမဟုတ်ဘူးဒါကြောင့်မို့လက်တွေ့ကျင့်သုံးမှုဟာဆေးတောက်တာနဲ့လည်းလားသရံတူတဲ့အစာအာဟာရစားတာနဲ့လည်းလားသရံတူဘယ်ရာပဲဖြစ်ဖြစ်မလုပ်ရင်ဖြစ်လာမှာမဟုတ်ဘူးဆိုတာတော့သိကြတယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားရဲ့အဆုံးအမတလေးတစားအမှတ်တရထားပြီးတော့လိုက်နာကျင့်သုံးကြရတယ်အဲ့ဒီလိုက်နာကျင့်သုံးမှုကိုပဲဓမ္မာနုဓမ္မပฏิပတ္တိလို့ဒီလိုခေါ်တာဓမ္မဆိုတာတန်တရားဝကကဲတင်နိုင်တဲ့ကိလေသာတွေကျွမ်းကျင်မရှိအောင်ဖြည့်ဆည်းပေးနိုင်တဲ့အစစ်စစ်ပယ်ဖြတ်သွားတဲ့မေတ္တရားဖို့တရားထိုမေဖို့တို့ရဲ့အာယုံပြုရာနောက်ဆုံးအငြိမ့်တတ်လို့ဆိုတဲ့နိဗ္ဗာန်တရားအဲ့ဒီတဘာဝတရားတွေကိုဓမ္မလို့ခေါ်တယ်အဲ့ဒီဓမ္မလို့ဆိုတဲ့တဘာဝတရားတွေကိုရောက်ရှိနိုင်တဲ့သိမြင်နိုင်တဲ့အကျင့်တရားကိုတော့အနုဓမ္မတဲ့သင်လျော်တဲ့အကျင့်သင်လျော်တဲ့တရားအဲ့ဒီသင်လျော်တဲ့တရားဆိုတာဘာလဲလို့ဆိုရင်သီလသမာဓိပညာလို့အဲ့ဒီသီလသမာဓိပညာဆိုတဲ့ကျင့်စဉ်ထဲမှာဘာတွေပါလဲဒေချာစဉ်းစားကြည့်တဲ့ပညာကျင့်စဉ်ထဲမှာမဂ္ဂင်၈ပါးအကျင့်တရားဆိုတာပါလာတယ်အဲ့မဂ္ဂင်၈ပါးအကျင့်တရားထဲမှာသမ္မာသင်္ကပ္ပမှန်ကန်စွာတွေးတောခြင်းမှန်ကန်စွာစဉ်းစားခြင်းဆိုတာပါအဲ့တော့စဉ်းစားမှုမပါလို့ရှိရင်သမ္မာဒိဋ္ဌိအမှန်မြင်မှုဆိုတာမဖြစ်နိုင်ဘူးဒါကြောင့်မို့
Mamangangan Senzanaima, Mamangangan Yenaine look. Mamangangan Mamien Lidamia Calabalo. Seeing looking highness, she I moved. A Mamamian Lidamia, Duriet Dreda Moody, she knew Umave. Dreda Moody, Masono Naya Devu. Dreda Moody, Masono Naya Lidamia Calabalo. Moni Moody Surali, Chini Umave. A Dreda Moo, Solo Naima, Moni Musurale, Kime. Dreda Moo, Jump you be Chipolan and say Doga Surale, Peshan and Mave. Say Doga, my Pesha Vene, sing alone, H.M. Musra, the Wamian and Moody. I'll be that singing Sendabilo, Duran, so in Doga Sura. The name of the knee sheep, nature. Pujaya de Tadami she the Bogua, Tadami de Puya, Pisishi the Bogua, Pisi de Puya. Mabuya Wusera, Biomiana, said. Now, someone, the Dudrama Puzia machine, go drip Puya. Jamaye de Puya de Puzia machine, look machine. Any Puzia Pehani, Mipia can be Lani the Nelson. Dreda Muri and Mipia can learn. That I will Dreda Mu, my passion and move solution. So in Doga Suarile, pero ma passion and so in Doga, my passion, sing alone, a chance or Ning Chanyan, 9 years or of the Wamashi. Duria, so you move machine, say no agents or Nebu Josajare. Todo Dreda Mugu, Masolo 9 Lidamia, Toka Sura, Lani Umame. Lani Lidamia, say no agent Musura. A same man, Yashinaima, Mobu Dilu Surama. Rajamu Yasavia, Somaroya, Pora Drita Waka. Ubadaga Ubadika, Beku Nilo Sure. Yasavia, Tawagari, Piasso Maroya. Madrid a Dwedi, Shang Chimodo Ade. Dweden a Dweda, Dwebi, Madrid a Dwegu, Shang Naima, Mimi Lo Ade. Chana Dukari, Yanaima Pide. Madrid a Dweni the Pero ma Chana Dukha Sura Yama Mobu Chana Dukha Sura Alulia Chipola Nine a Yamahu Logama Beya Vepi Mangane Joundia Kimbi Beya Chipola Jimshigu Dajamu but within a twin Sura Mimiro Nation Moa Queque Pia Nade Bido. Totally, Madrid a Dwedi, Madrid me out. Dweden a Dwedi with a Dwemi out, Sura. Nation like that, Chandambo, choose Ajaya, Mapsitable. Pavilo, yes, of Yaga, Madrid de a Dwegu, Madribo. So much order, pay out the letters. Party, Sojuri, Pianine. Where are we? Senatili. Ludio Sijo Yoga she is one. Sijo Yoga net Matere Asa, Masade net Asabe. Masade now sign Babu, Sijo do you tell her. Tell Lion Babile, now so much, Chauka de Piasime, Yasi Amini Piasilame, Chipolare, Kanaguma Tiga Dore, Anari, Macheto Usurari Chilla. Sijo yet Sojori Yala Mabebo. Tabablo ya Masade ne Asa Lupita. The Chayoga le told you, Matwade ne ya Dwalushin le Malula Ade Sojori Pila Mabe Mabiode ne Saga Piomi Lushin le Malula Ade Sojori Pila Lina. Era Lube Madrid Nadigo, Dwini
လက်ခံပြီးတွေးတောနေမယ်ဆိုလို့ရှိရင်ကတော့ဆိုးကျိုးတွေလာလိမ့်မယ်တဲ့အနည်းဆုံးဆိုးကျိုးတွေမြတ်စွာဘုရားကဆိုးကျိုးတွေဒီနေရာမှာဖော်ပြတယ်မတွေးတဲ့အတွေးကိုတွေးပြီးဆိုလို့ရှိရင်ဘာဖြစ်မလဲဒီနေရာမှာမတွေးတဲ့အတွေးဆိုတာလဲမှတ်သားဖို့လိုအပ်တယ်ပေါ့မတွေးတဲ့အတွေးတွေးလို့ဆိုးကျိုးတွေရတယ်ဆိုတာလဲမှတ်သားကြရမှာဖြစ်တယ်ပေါ့အဲ့တော့မတွေးတဲ့အတွေးဆိုတာဘာတော့ဆိုရင်လောဘနဲ့မတွေးရဘူးလောဘအခြေခံတဲ့အတွေးချံမျိုးမတွေးရဘူးလောဘအခြေခံပြီးတွေးတဲ့အတွေးမျိုးကိုတွေးတာကာမဝိတက်ကလို့ခေါ်တယ်တွေ့တာစရာနှစ်သက်စရာလိုချင်စရာအာယုန်ဒီပေါ်မှာတွေ့တာမှုလိုချင်မှုနှစ်သက်မှုဆိုတာတွေနဲ့ဒီအတွေးတွေနဲ့တွေးလိုက်မယ်ဆိုလို့ဒီအတွေးဟာမတွေးတဲ့အတွေးပေါ့နောက်တစ်ခုဒေါသနဲ့တွေးတဲ့အတွေးမျိုးလဲမတွေးတဲ့အတွေးပဲစိတ်ဆိုးပြီးတော့တွေးနေတဲ့အတွေးဟာဘယ်တော့မှအကောင်းမဖြစ်ဘူးတဲ့နောက်တစ်ခုကြီးမားတဲ့ဒေါသကြောင့်ဖြစ်ပေါ်လာနိုင်တဲ့တစ်ဖက်သားကိုညှင်းဆဲလို့တဲ့တပ်ဖြတ်လို့တဲ့အတွေးမျိုးလည်းမတွေးရဘူးတဲ့အဲ့ဒါမတွေးတဲ့အတွေး၃မျိုးလောဘနဲ့လောဘကိုအခြေခံပြီးတော့တွေးတဲ့အတွေးမျိုးတွေကြည့်လေလောဘနဲ့တွေးတယ်ဆိုတာလိုချင်မှုကိုအခြေခံပြီးတွေးလိုက်လို့ရှိရင်အကယ်၍သာကိုယ်မှာထိန်းချုပ်မှုမရှိဘူးဆိုရင်ဘာဖြစ်လဲလောဘကြီးလို့ရှိရင်သခိုးတော်၎င်းဓမြတော်၎င်းဖြစ်မှာသူများပစ္စည်းကိုလိုချင်တဲ့ပုဂ္ဂိုလ်မျိုးဖြစ်လာမှာပဲထိန်းချုပ်မှုရှိနေလို့သာသခိုးဓမြမဖြစ်တာဘူးလိုချင်တဲ့စိတ်နဲ့လောဘကိုအခြေခံပြီးထိမ့်သိမ့်မှုမပြုဘဲနဲ့နေမယ်ဆိုလို့ရှိရင်ဒီအတွေးသည်လမ်းဆုံးကတော့သခိုးဓမြဒုစရိုက်မှုရာဇဝမှုကိုကျွလွန်စေနိုင်တဲ့အတွေးတစ်ခုပဲလို့တို့ပဲဆိုတာဒါဖြင့်ဒေါသနဲ့တွေးတဲ့အတွေးကဘာတော့ဒေါသတွေဖြစ်ပေါ်လာတဲ့အခါမှာဒေါသဖြစ်နေရင်ဒေါသနဲ့တွေးတဲ့ပုဂ္ဂိုလ်တယောက်ဟာဒေါသအရှိန်မပြေသေးလို့ပြောသမျှစကားတွေကလည်းမဖွဲမရာတွေဖြစ်လာလောက်သမျှတွေကလည်းမဖွဲမရာတွေဖြစ်လာနောက်ဆုံးဒေါသနဲ့တွေးတဲ့အတွေးကြောင့်ဒီကနေ့ခေတ်မှာလူသတ်မှုတွေဆိုတာဖြစ်လာတယ်လူတွေတတ်တယ်တရားတွေတတ်တယ်ညီကိုချင်းချင်းခိုက်ရဖြစ်ပွားတယ်သားနဲ့ဖေနဲ့ဖြစ်တယ်မိသားစုမှာဖြစ်တယ်ဒေါသဆိုတဲ့အတွေးနဲ့မခံကျင်စိတ်နဲ့တွေးတဲ့အတွေးဟာနောက်ဆုံးဘယ်ထိအောင်ပို့လို့ဒေါသဖြစ်လာတဲ့ပုဂ္ဂိုလ်တယောက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေမှာကြည့်ဒေါသဖြစ်တဲ့ပုဂ္ဂိုလ်ဟာတဲ့ဒေါသနဲ့တွေးမိပြီဆိုရင်ကိုယ့်ကိုတတ်မိတယ်ကိုမိဘကိုတတ်မိတယ်ယဟန္တာကိုတတ်မိတယ်သူတော်ကောင်းတွေကိုပြစ်မှားတယ်ဟောဒီကိစ္စတွေလိုက်ကြည့်မယ်ဆိုလို့ရှိရင်ဒေါသနဲ့အတွေးကိုမတွေးတဲ့အတွေးကိုတွေးလို့ဒီအဆင့်ထိရောက်သွားတာလို့သူပြောတာဟောနောက်တစ်ခုကပါတော့ဆိုလို့ရှိရင်ညှင်းဆဲလို့မှုနဲ့တွေးတဲ့အတွေးတရားတွေပျက်စီးစေလိုတဲ့စိတ်နဲ့တစ်ဖက်သားဆုံးရှုံးနစ်နာသွားမှုဆိုတဲ့အတွေးတွေကရုဏာကင်းမဲ့တဲ့ညှင်းဆဲလို့တဲ့အတွေးမျိုးဟာလည်းပဲမကောင်းတဲ့ဘက်ကိုသယ်ဆောင်သွားနိုင်တယ်ဒါကြောင့်မို့ကာမဝိတက်ကကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့လောဘနဲ့တွေးတဲ့အတွေးဗျာပါဒဝိတက်ကမုန်းတိမှုကိုအခြေခံပြီးတော့ဒေါသနဲ့တွေးတဲ့အတွေးဝိဟိတဝိတက်ကတစ်ဖက်သားကိုညှင်းဆဲတပ်ဖြတ်လို့တဲ့အတွေးနဲ့တွေးတဲ့အတွေးတဲ့အဲ့ဒီအတွေး၃မျိုးကိုဘုရားဘာသာဝင်သူတော်စင်တွေရှောင်ဖို့မြတ်စွာဘုရားကတပည့်တာဝကတွေရှောင်ပါတဲ့ဒီအတွေးမျိုးတွေမတွေးမိအောင်ထိမ့်သိမ့်ကြပါလို့ဒီလိုဆိုတာအဲ့တော့ဆိုးကျိုးတွေဖြစ်ပေါ်လာနိုင်လို့မတွေးခိုင်းတာမြတ်စွာဘုရားကတော့ဒီဆိုးကျိုးဆိုတာလေးတွေကိုဘယ်လိုဖော်ပြတော့လို့ဆိုတော့ဒါတွေဟာသိဉာဏ်ကင်းမဲ့မှုကြောင့်ဖြစ်ပေါ်လာတဲ့အတွေးတွေဖြစ်သည့်အတွက်ကြောင့်ဒီအတွေးတွေကိုအကုသလဝိတက်က
အတိညာဉ်ကင်းမဲ့မှုကြောင့်ဖြစ်ပေါ်လာတဲ့အတွေးအကုသိုလ်အတွေးပေါ့ဒီနေ့အဲ့ဒီအတွေးတွေကြောင့်ဘာတွေဖြစ်တုံးဒီအတွေးတွေကလူကိုဘာတွေဖြစ်စေနိုင်တော့ဆိုရင်အန္တကရဏအန္တဆိုတာကံသွားအောင်ကရဏလုံးနိုင်စွမ်းရှိတယ်ဒီအတွေး၃မျိုးတည်းကတခုခုတွေးလို့ရှိရင်လူဟာအကြောင်းအကျိုးကိုမြင်နိုင်စွမ်းမရှိလို့အသိဉာဏ်အနေနဲ့ကမ်းသွားနိုင်တယ်မျက်စိကမ်းသွားရင်မမြင်ရတယ်လို့ပဲအသိဉာဏ်ကွယ်ပြောက်သွားတဲ့ပုဂ္ဂိုလ်တရားဟာလေမျက်ကမ်းလိုပဲအကောင်ဆိုအကြောင်းအကျိုးကိုမမြင်တော့ဘူးဟောဆိုလိုတာကဒီအတွေးတွေးလိုက်လို့ရှိရင်လူဟာအကန့်တဖွဲဖြစ်သွားတယ်လို့ဒီလိုဆိုလိုတာအန္တခရဏောပညာမျက်လုံးကမ်းတော်အောင်လုပ်တတ်တယ်အဲ့ဒါကိုထပ်ရှင်းပြီးတော့မြတ်စွာဘုရားအစက္ခုကရဏောမျက်စိအမြင်ကိုမဖြစ်ပေါ်စေဘူးတဲ့အကြောင်းအကျိုးအကောင်းဆုံးကိုမြင်နိုင်စွမ်းမရှိတော့ဘူးအညာဏကရဏောအသိဉာဏ်ပျောက်ကွယ်သွားခြင်းကိုလုပ်နိုင်တယ်ဒီအတွေးတွေကိုယ်စိတ်မှာလွှမ်းမိုးသွားပြီဆိုလို့ရှိရင်တော့အသိဉာဏ်တွေစဉ်းစားဉာဏ်တွေဟာကွယ်ပြောက်သွားနိုင်တယ်အသိဉာဏ်တွေကင်းမဲ့သွားစေနိုင်တယ်ရှိတဲ့အသိဉာဏ်လေးတောင်ပညာနိရောဓိကောစဉ်းစားဉာဏ်တွေလုံးဝချုပ်ပြတ်သွားနိုင်တယ်ဒီလိုဟောတာမြတ်စွာဘုရားဟောနောက်တစ်ခုကအနိဗ္ဗာန်သံဝတ္တနိကောဒီတွေးတွေးနေလို့ရှင်ကိလေသာဆိုတဲ့အပူတွေဘယ်တော့မှမငြိမ်းဘူးတဲ့ကိလေသာအပူမီးတွေကိုမငြိမ်းစေနိုင်တဲ့အတွေးတွေဆိုလိုတာကဟောဒီအတွေးတွေးလာလို့ရှင်ဖြစ်ပေါ်လာနိုင်တဲ့ဆိုးချိုးတွေကိုမြတ်စွာဘုရားခြုံငုံသုံးသပ်ပြီးတော့ပြတာဒီတွေးနေလို့ရှင်မင်းအကြောင်းကျိုးကိုမမြင်မှုမျက်စိကမ်းသွားတဲ့လူလိုအကြောင်းကျိုးမမြင်တော့ဘူးအစက္ခုကရဏောဘယ်တော့မှအမြင်မျက်စိမရှိဘူးအညာဏကရဏောအသိတွေကွယ်ပေါက်သွားနိုင်တယ်ပညာနိရောဓိကောအသိပညာတွေချုပ်ဆုံးပျောက်ကွယ်သွားနိုင်တယ်အနိဗ္ဗာန်သံဝတ္တနိကောစိတ်နှလုံးအေးချမ်းမှုကိုလည်းဘယ်တော့မှဖြစ်မှာမဟုတ်ဘူးဟောစိတ်နှလုံးအေးချမ်းနေခြင်းတဲ့ပုဂ္ဂိုလ်တွေဟာဒီတွေးမျိုးတွေကိုရှောင်မှပဲဖြစ်မယ်ပေါ့မရှောင်ရင်မဖြစ်ဘူးတဲ့ဒါကြောင့်မို့လို့မြတ်စွာဘုရားဒီတွေးတွေကိုမတွေးဘူးလို့မတွေးသင့်တဲ့အတွေးများဒီလိုဟောကြားတာဖြစ်တယ်ကဲတော့ဒီအတွေးတွေဟာဘာနဲ့ပတ်သက်ပြီးဖြစ်တတ်တာတော့ကြည့်လောဘဆိုတဲ့အတွေးကတတဝါနဲ့လည်းပတ်သက်တယ်သင်္ခါရလို့ဆိုတဲ့သက်မဲ့အရာတွေနဲ့လည်းပတ်သက်တယ်သက်ရှိနဲ့ပတ်သက်တယ်သက်မဲ့နဲ့ပတ်သက်တယ်ဒီလိုဆိုလို့လောကလူတွေလိုချင်တယ်နှစ်သက်တယ်လောဘနဲ့တွေးတာဉာဏ်နာတွေဟာသက်ရှိနဲ့ပတ်သက်ပြီးတော့လည်းတွေးမိတတ်တယ်သက်မဲ့အရာတွေနဲ့ပတ်သက်ပြီးတော့လည်းတွေးတတ်တယ်သက်ရှိအပေါ်မှာတွေ့တာမှုတွေဖြစ်ပေါ်လာတတ်တယ်သက်မဲ့အရာတွေပေါ်မှာလည်းတွေ့တာမှုကိုဖြစ်စေတယ်ဒါလို့ဆိုတာပေါ့ဒီပုဂ္ဂိုလ်တယောက်ကိုကာမဂုဏ်အာယုစိတ်နဲ့တွေ့တာနေပြီဆိုတွေးတော်ချမ်းစည်းနေပြီဆိုလို့ရှိရင်ဒါကသက်ရှိတတ္တဝါပေါ်မှာတွေ့တာမှုလို့ပြောတွေ့တယ်ဆိုတာလူချင်းချင်းနဲ့တွေ့တာမဟုတ်ဘူးတိရစ္ဆာန်ပေါ်တွေ့တာလည်းရှိတယ်ပေါ့တရားတွေပေါ်မှာတွေ့တာကိုဆိုလိုတယ်တတ္တသင်္ခါရလို့ဆိုတာဒီနေရာကျတော့သက်မဲ့တွေကိုဆိုလိုတယ်ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာတယ်လောဘနဲ့တွေးတယ်ဘယ်ဟာမျိုးရရင်ကောင်းမှာပဲဘယ်ဟာမျိုးလိုချင်လိုက်တာလောဘနဲ့တွေးအဲ့ဒါလို့တွေးတဲ့အတွေးဟာကောင်းကျိုးကိုဖြစ်စေနိုင်လားဆိုဖြစ်စေနိုင်ဘူးတဲ့ဒီတွေးတွေလွှမ်းမိုးနေတဲ့ပုဂ္ဂိုလ်ရဲ့စိတ်မှာခြေနေစိုးတွေဖြစ်လာနိုင်တယ်ထိရင်ထိမထိရင်ဖြစ်မှာမထိတဲ့ပုဂ္ဂိုလ်တွေအတွက်နော်ထိမ့်သိမ့်နေလို့ရှိရင်တော့ပို့ပြီးတော့တိုးတက်မလားမထိမ့်သိမ့်မှုဆိုရင်ပို့ဆိုးလာနိုင်တယ်လို့
yoga myalu be train tha lo shin tata ma train lo shin po to laအဲ့တော့ကာမဝိတက်ကလို့ဆိုတဲ့ကာမဂုဏ်အာယုန်တွေခံစားလို့မှုနဲ့တွေးတဲ့လောဘနဲ့တွေးတဲ့အတွေးဒီသက်ရှိတရားဝါတွေနဲ့လည်းပတ်သက်တယ်တက်မဲ့ပစ္စည်းဥစ္စာတွေနဲ့လည်းပတ်သက်တယ်ဘယ်အရာနဲ့မှလောဘဖြစ်ပြီးတော့လောဘနဲ့တွေးတဲ့အတွေးတွေကိုကျယ်ပြန့်စွာမတွေးပါစေနဲ့တွေးမိလို့ရှိရင်ဖယ်ရှားပြစ်ပါတဲ့မဖယ်ဘူးဆိုရင်ဆိုးကျိုးတွေလာလိမ့်မယ်တဲ့အမြင်မျက်စိတွေပျောက်ကွယ်သွားနိုင်တယ်အသိပညာတွေပျောက်ကွယ်သွားနိုင်တယ်စိတ်နှလုံးအေးချမ်းမှုတွေဆုံးရှုံးသွားနိုင်တယ်ဒီလိုဆိုတာဟောအဲ့ဒါကြောင့်မြတ်စွာဘုရားဒီကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့လောဘနဲ့တွေးတဲ့ကာမဝိတ္တဆိုအတွေးမျိုးမတွေးသင့်ဘူးလို့ဒါကဣတိယပါဠိတော်မှာအန္တကရဏတုတ်ဆိုပြီးတော့မြတ်စွာဘုရားဟောထားတာဒါကိုဘုန်းကြီးတို့မြန်မာလို့ပြန်ပြီးရှင်းလင်းဟောကြားတာဖြစ်တယ်ဖះဟောတဲ့တရားပဲဒါမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တာဒီအတွေး၃မျိုးဟာအန္တကရဏကံတော်လုံးနိုင်တယ်တဲ့အစကုကရဏမျက်စိကင်းမဲ့တော်လုံးနိုင်တယ်အညာဏကရဏမသိအောင်လုံးနိုင်ပညာនិရောဓိကအသိပညာတွေချုပ်ပြောက်သွားအောင်လုံးနိုင်တယ်အနိဗ္ဗာန်တောတဏိကစိတ်နှလုံးနဲ့အငြိမ့်ဓာတ်တွေကိုမဖြစ်စေဘူးအငြိမ့်ဓာတ်တွေဆုံးရှုံးပျက်စီးသွားနိုင်တယ်လို့ဒီလိုဆိုတာအဲ့ဒီထဲမှာနံပါတ်1ကာမဝိတ္တကတရားဝါတွေတက်မဲ့တွေတက်ရှိတွေတက်မဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးလောဘဖြစ်တာနဲ့တွေးတဲ့အတွေးတခါဗျာပါဒဆိုတဲ့စိတ်ဖောက်ပြန်ပြီးဒေါသနဲ့တွေးတဲ့အတွေးစိတ်ဆိုးတယ်ဆိုတာတက်ရှိတတ္တဝါကိုသာဆိုးတာမဟုတ်ဘူးတက်မဲ့အရာတွေပေါ်မှာလည်းစိတ်ကဆိုးရတယ်တက်ရှိတတ္တဝါတွေပေါ်မှာစိတ်ဆိုးတယ်လို့တက်မဲ့အရာတွေလေတိုက်ရင်တိုက်တယ်မိုးရွာရင်ရွာတယ်မရွာရင်မရွာဘူးနေပူရင်ပူတယ်နဲ့လူတွေစိတ်ဆိုးမှုတွေဆိုတာတက်ရှိတယ်မကဘူးတက်မဲ့ပါစိတ်ဆိုးတတ်တယ်နော်အဲ့ဒီလိုဗျာပါဒဆိုတဲ့စိတ်တိုးနေတဲ့ပုဂ္ဂိုလ်တယောက်ဗျာပါဒဆိုတဲ့ဒေါသလွှမ်းပြီးတော့တွေးနေတဲ့ပုဂ္ဂိုလ်တယောက်ဟာတစ်ဖက်သားပျက်စီးမှုအမြဲတမ်းကြံစည်မိနေတတ်တယ်ပေါ့အဲ့ဒီမှာလည်းပဲတရားဝါနဲ့ပတ်သက်ပြီးတော့ဒေါသဖြစ်တယ်တက်မဲ့အရာဝတ္ထုတွေနဲ့ပတ်သက်ပြီးတော့ဒေါသဖြစ်တယ်အဲ့ဒါလို့ဒေါသဖြစ်လာပြီဆိုလို့ရှိရင်ဘာဖြစ်လဲအမြင်မျက်စိတွေကန်းသွားနိုင်တယ်တဲ့အသိဉာဏ်တွေတုံးသွားနိုင်တယ်စိတ်နှလုံးအေးချမ်းမှုတွေဆုံးရှုံးသွားနိုင်တယ်လို့ဟုတ်ကိုယ့်ဟာကိုစဉ်းစားပေါ့ဒေါသနဲ့တွေးပြီးတော့စိတ်တိုးနေတဲ့စိတ်ကောက်နေတဲ့လူတရားညတောင်အေးချမ်းချမ်းအိတ်နိုင်မှာမဟုတ်ဘူးမကြည်မနှက်တွေဖြစ်နေထမင်းတောင်မစားနိုင်ဘူးဟောမကြည်မနှက်ဖြစ်နေထမင်းတောင်မစားဆင်းရဲဒုက္ခတွေနဲ့ပဲကြုံနေတာအဲ့ဒါကြောင့်မို့ဒီအတွေးတွေမတွေးနေနဲ့ဒေါသနဲ့တွေးတဲ့အတွေးတွေမတွေးရဘူးတွေးရင်ဆိုးကျိုးတွေဆက်လက်ဖြစ်ပေါ်နေမယ်တဲ့မြတ်စွာဘုရားတည်းဟောတာနောက်တစ်ခါဝိဟိတဝိတကအဲ့ဒါကြတော့ညှင်းဆဲတပ်ဖြတ်ဖို့အတွေးမျိုးကကရုဏာကင်းမဲ့တဲ့အတွေးအဲ့ဒါကြတော့တက်ရှိတတဝါနဲ့ပဲသက်ဆိုင်တယ်သင်္ခါရနဲ့မသက်ဆိုင်ဘူးသင်္ခါရအပေါ်မှာတပ်ဖြတ်တယ်ဆိုတာမရှိဘူးနော်ဒါကဘုရားရဲ့အယူဆစိတ်ဆိုးပြီးတော့တစ်ပင်ခုတ်ဖြစ်တာဆိုရင်ဂျိန်းဝါဒအရာဆိုရင်တော့တစ်ပင်ဟာအသက်ရှိပဲသက်ရှိအနေထားလို့ပြောနိုင်တယ်သို့တော့မြတ်စွာဘုရားကဒီနေရာမှာညှင်းဆဲတပ်ဖြတ်တယ်ဆိုတာတရားဝါရီနဲ့ပတ်သက်တယ်ဒါကြောင့်မို့ဝိဟိတဝိတ္တဆိုတဲ့ညှင်းဆဲလိုမှုအတွေးသည်သက်ရှိတတ္တဝါဘဝမှာရှင်သန်နေခွင့်မပေးပဲသူ့ရဲ့အသက်ရှင်မှုကိုရပ်ဆိုင်ပယ်ဖြတ်ပြတဲ့အတွေးမျိုးတွေဆိုလိုတာတတ္တဝါတွေကိုတတ်တယ်ဖြတ်တယ်လူချင်းတတ်ဖြတ်တယ်ဆိုတာတွေဟာ
ဒီဝိဟိန္ဒဝိတက်လို့ဆိုတဲ့အတွေးကိုအခြေခံရတာကြီးပဲကောအဲ့ဒီအခြေခံလာတဲ့နေရာမှာချက်ချင်းဖြစ်တာလည်းရှိတယ်ကြိုတင်ပြီးတော့ဖြစ်နေနေတာလည်းရှိတယ်တပ်ဖြတ်မှုကျွလွန်တဲ့ပုဂ္ဂိုလ်တိုင်းဟာတခဏအတွင်းမှာဖြစ်ဟောဒီဝိဟိန္ဒဝိတက်လွှမ်းမိုးခံရလို့ဖြစ်သွားတာလူတယောက်ကိုစိတ်ဆိုးလို့ထပြီးတော့တတ်မိတယ်ဆိုတာလေအဲ့ဒီအချိန်လေးဟာဝိဟိန္ဒဝိတက်လွှမ်းမိုးသွားတာပဲတမင်ကြံစီပြီးတော့တတ်တာမျိုးမပြောနဲ့စိတ်ဆိုးမှန်ဆိုးဖြစ်ပြီးတော့တတ်လိုက်ချက်လိုက်ရင်လေဝိဟိန္ဒအတွေးဟာဒီအချိန်မှာလွှမ်းမိုးနေတယ်လို့ဒီလိုပြောတာဒါကြောင့်မို့အဲ့ဒီအတွေးဟာလေဆိုးကျိုးကိုပဲဖြစ်ပေါ်စေတယ်အသိဉာဏ်ကိုကင်းမဲ့သွားစေနိုင်တယ်စိတ်နှလုံးအေးချမ်းမှုပျောက်ကွယ်သွားနိုင်စေတယ်ဒါကြောင့်မို့ဒီအတွေးကိုမတွေးပါနဲ့မတွေးဖို့မြတ်စွာဘုရားဟောတာဒီအတွေးတွေတွေးနေပြီဘုရားဘာသာဝင်တယောက်ဒီအတွေးတွေတွေးပြီဆိုရင်ဒီဓမ္မကဆိုးကျိုးတွေလည်းဖြစ်လာနိုင်ဒါကလက်ရှိဖြစ်ပေါ်တဲ့ဆိုးကျိုးတော့ကပြောတာကာမဂုဏ်အာယုစိတ်တွေကိုလောဘနဲ့တွေးလိုက်တဲ့အတွေးတွေကိုအကြောင်းပြုပြီးတော့နောက်ဆုံးမှာဒီပုဂ္ဂိုလ်ဟာဒီဘဝကိုစွန့်လွတ်လိုက်ရတဲ့အချိန်မျိုးမှာဆိုလို့ရှိရင်ငရဲရောက်သွားနိုင်တယ်တိရစ္ဆာန်ဘဝရောက်သွားနိုင်တယ်ပြိတ္တာဘဝရောက်သွားနိုင်အပေလေးပုံကျသွားနိုင်တယ်လို့ဆိုတာအထူးအဖြင့်လောဘလွှမ်းမိုးနေတဲ့ပုဂ္ဂိုလ်တရားဟာသိရင်တော့ရေပုံရအဖြစ်ပြောတာသိရင်ပြိတ္တာဖြစ်တယ်ငါပစ္စည်းနဲ့တွဲပြီးတော့နေတဲ့ဒီလောဘနဲ့အတွေးလေးတွေးတာကိုဘယ်ကိုပို့တတ်တုံးဆိုပြိတ္တာဘဝကိုပို့ဆိုဒါကြောင့်မို့ပစ္စည်းဆွဲပြီးသေသွားတာတို့ပုဂ္ဂိုလ်ဆွဲပြီးသေသွားတာတို့သေသွားတဲ့ပုဂ္ဂိုလ်တွေဟာမကျွတ်မလွတ်ပြိတ္တာဘဝရောက်သွားတတ်တယ်ဒီလိုဆိုတာပေါ့ဆွလတ်မှုကဘယ်ရာမှမကောင်းဘူးလို့ဒီလိုဆိုလိုတာနောက်ဆုံးမှာရှင်းတော့ကကြားဖို့ကြမှာပေါ့နှမလုံးတဲ့ပုဂ္ဂိုလ်ဟာသူလူခံလို့ရလာတဲ့ပိတ်အုပ်ကလေးကိုပိုကောင်းအောင်လို့ဆိုပြီးတော့ခြေတွေပြန်ပြီးတော့ခုတ်ပြီးတော့ကြမ်းကြမ်းကျင်ကျင်နဲ့ရက်ကန်းရက်ချောညက်သင်္ကန်းလေးချုပ်ပြီးအယောင်မှဆိုးပြီးဟိုတန်ကောင်းတဲ့နုညံ့သင်္ကန်းလေးဖြစ်အောင်လုပ်ပြီးတော့ပေးလိုက်တာကတ္တဗဘုရားလက်ထက်ကတိတ်တဆိုတဲ့မထေရဟန်းသူတော်ကောင်းပဲသူတကယ်သူတော်ကောင်းကြီးပဲတရားကျင့်နေတာသို့တော့နှမကစီရင်ပေးလိုက်တဲ့ဒီသင်္ကန်းလေးကိုနောက်တည့်ဝတ်မယ်ဆိုတဲ့အတွေ့အလေးအရင်တော့လည်းမတူဒီသင်္ကန်းလေးကကောင်းလိုက်တာဆိုတဲ့အတွေ့အလေးဘာမှပြောပါတော့တဲ့အတွေ့မဟုတ်ဘူးလို့ပြောရမယ်ကိုပစ္စည်းကိုဒါလေးသဘောကျတယ်လက်ဖြင့်ကဆွမ်းခံသွားရင်တော့ဝတ်ယုံမယ်လို့ဒါလေးကိုတယုတသေးထားပြီးတော့ညကြတော့ရုတ်တရက်ဖြစ်လာတဲ့ယောဂါနဲ့အဲ့လောဘနဲ့သင်္ကန်းလေးပေါ်မှာတွေးခဲ့တာကြောင့်ဒီကိုယ်တော်ညပြန်တော်မူသွားတဲ့အခါမှာအဲ့ဒီသူတွေးခဲ့တဲ့လောဘနဲ့တွေးတဲ့အတွေးကြောင့်တန်းဖြစ်သွားတယ်သင်္ကန်းထဲမှာသွားပြီးတော့တန်းသွားဖြစ်ရတယ်ဒါတာမန်ပုဂ္ဂိုလ်မဟုတ်ဘူးနော်ကာသဝမြတ်စွာဘုရားရဲ့အဆုံးအမတွေကိုနာယူပြီးတော့တရားထုတ်နေတဲ့ပုဂ္ဂိုလ်ဒီအတွေးလေးကဝင်ပြီးတော့နှိမ့်ဆက်လိုက်တဲ့အခါမှာကြည်တမ်းဘဝရောက်သွားတယ်အဗ္ဗဓမ္မကြောက်စရာကောင်းတဲ့အရာတွေပဲစိတ်ဆိုတာစွမ်းအားရှိတယ်ဒီစိတ်လွှမ်းမိုးနေရင်ဒီစိတ်တိုင်သွားတာမြတ်စွာဘုရားကဟောတယ်ဝဋ္ဌသုတ်တံစိတ်တွေတန်ကိလေထေဒုက္ခတိပါတိကင်္ခာစိတ်တွေတန်ကိလေထေစိတ်ဓာတ်ကလောဘဒေါသမောဟဆိုတာတွေနဲ့ကိလေသာတွေနဲ့ညှဉ်းနွမ်းနေမယ်ပျက်စီးနေမယ်ဆိုရင်တဲ့ဒုက္ခတိပါတိကင်္ခာဒုက္ခဖြစ်တဲ့
အနေအထားမျိုးဒုက္ခဘုံကိုရောက်သွားနိုင်တယ်မျှော်လင့်ရမယ်ဒီလိုဆိုတာအဲ့တော့စိတ်ဓာတ်ဟာတခဏလေးပဲညင်နွမ်းကိလေသာကတ်လာတဲ့စိတ်ကိလေသာပူးဝင်လာတဲ့စိတ်ကလေးဟာတခဏလေးပဲပူးဝင်လိုက်အဲ့ဒီပူးဝင်ပြီးဒီအခြားမဲ့မှာဘဝပြောင်းရတယ်ဆိုရင်တော့ဘဝကောင်းကိုရဖို့ခဲရင်သွားတယ်ဒီလိုဆိုတာပေါ့နော်စိတ်ရဲ့တွေ့တာစိတ်လေးတွေအမှန်တမ်းပြင်းထန်တယ်တွေ့တာစိတ်လေးတွေအမှန်တမ်းပြင်းထန်နိကန္တိလို့ခေါ်တယ်လူတွေမှာတွေ့တာမှုတွေအမှန်တမ်းများကြည့်တယ်လေကိုနေရာလေးကမပြောင်းကြရန်ကုန်မှာတစ်ခါပြောတာကြားခဲ့တယ်အမေတွေဖေတွေအသက်ကြီးလို့ဆိုပြီးရန်ကုန်နေတဲ့သားသမီးတွေကအမေဖေတွေခေါ်ရန်ကုန်မှာထားတိုက်မြင့်ကြီးတွေပေါ်ထားမိဘတွေကမပြောဘူးတောမှာတဲကုတ်လေးနဲ့နေရတာပြောတယ်တလလောက်နေပြီးတော့ပြန်သွားကြတွေ့တာမှုလေးတွေရှိတယ်ဆိုတဲ့အကြောင်းပြောပြတယ်မနေတတ်ပါဘူးသူတို့မျိုးကြီးသွားပြီးလဲစရာမရှိစကားပြောစရာမရှိအိမ်နဲ့တနေ့ကိုငုတ်တုတ်ထိုင်နေမနေတတ်ဘူးဆိုပြီးပြန်သွားကြတာများအဲ့ဒါဘာအခြေခံတာတုံးဆိုတွေ့တာမှုလေးတွေကိုအခြေခံချို့တို့တစ်သက်လုံးကိုရွာကိုဒေတာကဘယ်မှမပြောင်းကြတွေ့တာနေကြဒီတဲ့ကောင်းတဲ့နေရာဆိုရင်သွားမလားမသွားဘူးဒီလိုပဲတွေ့တာဒါတွေ့တာမှုရှိတတ်တဲ့အကြောင်းကိုပြောပြတာဘဝမှာလည်းတွေ့တာမှုတွေကလာတတ်တယ်မေးကြည့်ပါလားကြောက်ဆယ်မျိုးကလူတွေမန္တလေးပြောင်းမလားဆိုတော့ကြောက်ဆယ်ပိုကောင်းတယ်ပြောအောင်ပါနော်ကြောက်ဆယ်ပိုကောင်းတယ်မန္တလေးနေတတ်ပါဘူးလောကလူတွေဟာတွေ့တာမှုဆိုတာမတိမသာရောတိတိသာသာရောရှိတတ်တယ်ဗေမိသာရမင်းကြီးအကြောင်းကြားဘူးတယ်မို့လားဗေမိသာရမင်းဆိုတာဖះနဲ့ပထမဆုံးအချိန်တွေ့တဲ့အချိန်သောတာပန်ဖြစ်တယ်ဝေလူဝံဥယျာဉ်ကြီးကိုတန်ဃာတွေကိုလှူတယ်နောက်ဆုံးကြတော့မြတ်စွာဘုရားကိုနေ့စဉ်နဲ့စိတ်ကပ်တယ်အမြဲတမ်းတရားတရားကောင်းတဲ့ပုဂ္ဂိုလ်သာသနာတော်ကိုချီးမြှောက်တယ်ဘုရားဘာသာသာသနာတော်နဲ့ပတ်သက်လာတဲ့အရာတွေဆိုရင်ဆိုပါစို့ဘုရားရဲ့တပည့်ဆိုရင်ဘယ်လိုပြစ်မှုကျူးလွန်လာလားဥပဒေနဲ့ကင်းလွတ်ခွင့်ပေးထားတယ်အဲ့လောက်ထိအောင်သာသနာတော်ကိုချီးညိုတာအဲ့ဒီဗိမိတာရမင်းကြီးဟာနောက်ဆုံးကြတော့နန်းချပြီးတော့အားဖြစ်တဲ့အစာတတရဲ့တပ်ဖြတ်မှုကိုခံရရတယ်သောတာပန်ဖြစ်ပေမဲ့တပ်ဖြတ်မှုကိုခံရတဲ့အချိန်မှာသောတာပန်ဖြစ်လို့အပင်ငရဲတော့မကြဘူးသို့တော့သူ့ရဲ့တွေ့တာမှုလို့ဆိုတဲ့အရင်ဘဝတွေကနေခဲ့တဲ့ဖြစ်ခဲ့ဘူးတဲ့စတုမာရနတ်မင်းကြီးတွေရဲ့အချမ်းထဲမှာပါတယ်နတ်ဘလူးဆိုတာအဲ့ဒီဘဝကိုသူကသဘောကျဒါကြောင့်မလို့ဗေမိတာရမင်းကြီးတည်တဲ့အခါကျတော့ဇနဝတ္တပဆိုတဲ့နတ်ဘလူးသွားဖြစ်တယ်တကယ်ဆိုလို့ရှိရင်ဒါဝရိနာတို့တုတ်တိတာတို့ဖြစ်နေတာပေါ့ဒီတဲ့အဆင့်မြင့်တဲ့နတ်ပြည်မဖြစ်ဘူးအဲ့ဒီမှာပဲသွားဖြစ်တယ်ဒါဘာဖြစ်လို့တော့ဆိုတော့တွေ့တာမှုချောင်းဒါကြောင့်ကိုပြောတာလောဘရဲ့စွမ်းဆောင်မှုဟာအမှန်တမ်းကြီးမားတယ်တွေ့တာမှုလေးကြောင့်ဒုက္ခရောက်သွားနိုင်တယ်လို့ဒီလိုဆိုတာပေါ့အေးထို့တူပဲဒေါသဆိုတာလေအမှန်တမ်းပြင်းထန်တယ်လူရဲ့စိတ်တွေနှလုံးတွေထဲမှာစိတ်ဆိုးလာပြီဆိုလို့ရှိရင်လူတွေဟာဘာမှမစဉ်းစားနိုင်တော့ဘူးအဲ့ဒါကန်းသွားတာနဲ့အလားတရတူပညာမျက်စိကွယ်သွားတာနဲ့အလားတရတူအသိဉာဏ်ချုပ်သွားခြင်းပဲဖြစ်တဲ့စိတ်နှလုံးအေးချမ်းမှုတွေဆုံးရှုံးသွားတယ်အဲ့ဒီအချိန်မှာသူလုံးသမျှအလုံးအကောင်းမဖြစ်လာတော့ဘူးအကောင်းမဖြစ်လာသည့်အတွက်ကြောင့်လုံးရက်ပေါ်မှာမူတည်ပြီးတော့ဒေါသလွှမ်းမိုးခံထားရပြီးသိဆုံးသွားတဲ့ပုဂ္ဂိုလ်တယောက်ဟာအပင်ငရဲကိုကြာသွားနိုင်တယ်တဲ့ဒေါသနဲ့သိလို့ရှိရင်ငရဲပြေရောက်တယ်လို့ဒီလိုပြောတာ
Takana li doda phe om bengaye cha twane doda sura domanataရှိတယ်ဒေါသကိုအခြေခံပြီးတော့ခံစားချက်ကဒေါမနတာဝမ်းနေခြင်းကြေကွဲခြင်းဒါတွေလာရတယ်စိတ်ဆိုးမှန်ဆိုးဖြစ်ခြင်းဒီပေါ်မှာစိတ်ထဲမှာမကြေမနက်ဖြစ်ခြင်းမာလိကမိဖုရားကြီးဟာဘုရားကိုလွန်ကျင်ညိုတယ်ပညာဉာဏ်လည်းထက်မြက်တယ်ဘုရားရဲ့တရားတော်တွေလည်းအချိန်ချင်းနာရဒီကနေ့မှာသူလုပ်ခဲ့တဲ့အလုပ်တစ်ခုပေါ်မှာမကြေမနက်နဲ့ရှက်စိတ်တွေနဲ့ဝမ်းနည်းစိတ်တွေကြေကွဲစိတ်တွေနဲ့တည်သွားတော့သူဟာအဝိဇ္ဇငရဲကျသွားတယ်လူတွေရဲ့အရေးအတွက်နဲ့9ရက်တည်းအမှန်တန်ကုသိုလ်ကောင်းမှုလုပ်တာပတိနရိကောသလမင်းကြီးနဲ့တာဝတိမြို့သူမြို့သားတွေအလှပြိုင်ပြီးတော့လှူတဲ့အခါမှာမြို့သူမြို့သားတွေဘုရင်ကြီးကနိုင်အောင်မလုပ်နိုင်ဘူးမာလိကမိဖုရားကနိုင်အောင်လုပ်တဲ့နည်းကိုလမ်းညွှန်ပြပြီးသူပြောတဲ့အတိုင်းလုပ်လိုက်တဲ့အခါမြို့သူမြို့သားတွေကအရှုံးပေးသွားရတယ်အတရိတဒါနလို့ခေါ်တယ်ဘယ်သူမှမလုပ်နိုင်တဲ့ဘယ်အလှနဲ့မှမနှိုင်းရှင်နိုင်တဲ့အလှမျိုးကိုမာလိကမိဖုရားကြီးကစီမံတာအဲ့လောက်ထိအောင်အသိဉာဏ်ထက်တယ်လို့ပြောတယ်သို့တော်လည်းဒီမိဖုရားကြီးဟာဒီကနေ့မှာစိတ်နှလုံးငြိမ်းချမ်းမှုရမသွားဘူးရမသွားတာကိုအကြောင်းပြုပြီးတော့တည်တဲ့ခါမှာအဝိဇ္ဇငရဲသို့တော့အကုသိုလ်ကံရဲ့အရှိန်ကတိတ်မကြခင်ကုန်သွားတော့နတ်ပြည်ဖြစ်သွားတယ်ပေါ့ဒီလိုဆိုလို့တာအဲ့တော့တက္ကနာပဲခံရမကောင်းမှုအကုသိုလ်ရဲ့အကျိုးဆက်အကောင်းမဖြစ်လာဒေါသနဲ့တွေးတဲ့အတွေးတွေရဲ့ဆိုးကျိုးဟာအကောင်းဖြစ်မလာဘူးလို့သူတို့ဆိုတာပေါ့ဝိဟိတဝိတက်ဆိုတာတော့မပြောနဲ့တစ်ဖက်သားကိုတတ်လို့ဖြတ်လို့တဲ့စိတ်တွေညှင်းဆဲလို့တဲ့စိတ်တွေနဲ့နေတဲ့ပုဂ္ဂိုလ်တယောက်ဟာသူတစ်ပါးကိုမညှင်းမဆဲရခြင်းမတတ်မဖြတ်ရခြင်းမကြေနိုင်မချမ်းနိုင်ဖြစ်လို့အကျမ်းဖက်သမားဘဝရောက်သွားလူသားသမားဘဝရောက်သွားပြီးတော့ငြိမ်းချမ်းမှုတွေကိုအကုန်လုံးဖျက်ဆီးပြနိုင်တဲ့အနေအထားမျိုးရောက်သွားဒါကြောင့်မို့ဘုရားမြတ်စွာကဒီအတွေး၃မျိုးဟာအသိဉာဏ်ကင်းမဲ့လို့တွေးတဲ့အတွေးတွေဖြစ်သည့်အတွက်ကြောင့်ဒီအတွေး၃မျိုးမတွေးကြနဲ့မတွေးရဘူးမတွေးတဲ့အတွေးဒီလိုဆိုတာပေါ့နော်အဲ့တော့မတွေးတဲ့အတွေးတွေမှတ်သားထားပြီးတော့ကိုတွေးမိလာလို့ရှင်ဟာဖះကမတွေးရဘူးလို့တွေးတဲ့အတွေးမျိုးငါမတွေးရဘူးလို့ပြောထားတဲ့အတွေးမျိုးငါတွေးမိနေပါလားတွေးမိရင်တော့ဆိုးကျိုးတွေလာတော့မှပဲလို့ကိုယ့်ကိုယ်တတိယပြီးဒီအတွေးတွေကထွက်ပေါက်ရှာဖို့လိုအပ်တယ်ပေါ့သူတို့ဆိုတာနော်ဘယ်ရာပဲဖြစ်ဖြစ်ထွက်ပေါက်ရှိတာအကြည့်ပဲအဖြေရှိတာအဖြေမရှိဘူးလို့မရှိဘူးဘယ်ရာမဆိုအဖြေရှိတယ်ထွေးစားဘိုက်တွေတင်းလာရက်စားလေးရက်ကြတာမဟုတ်လားဒီလိုပေါ့ဖြေစည်းလေးတွေရှိတာပဲသူ့အလေးနဲ့သူဖြေကြတာပဲအဲ့ဒါလိုပဲကာမဝိတက်ကမတွေးရမယ့်အတွေးကိုတွေးလာပြီဆိုလို့ရှိရင်ဘာနဲ့ဖြေရမလဲနိက္ခမဝိတက်ကအဲ့ဒီကာမဂုဏ်အာယုန်တွေကဆုတ်ခွာသွားတဲ့အတွေးမျိုးတွေးရလူချင်းစိတ်တွေကိုဖယ်ရှားပြရမယ်လောဘတွေဖယ်ရှားပြရလူကိုတက်မဲ့နေတယ်ဆိုလို့ရှိရင်ဘာတွေးရပုဂ္ဂိုလ်တူတယောက်ပေါ်မှာတွေ့တာမှုတွေများလာပြီဆိုရင်ဘာလို့ရမလဲအဲ့ဒီပုဂ္ဂိုလ်ခန္ဓာကိုယ်ရဲ့ကိုယ်ခန္ဓာရောသူခန္ဓာရောခန္ဓာကိုယ်ရဲ့မတရီစရာတွေမနစ်မြို့စရာတွေဒါတွေကိုစဉ်းစားခြင်းဖြင့်လူကိုတတ်မဲ့တဲ့အတွေးကိုပယ်ဖြောင်းနိုင်တယ်အဲ့ဒါကိုအတုပဘာဝနာလို့ခေါ်တာအတုပဘာဝနာဆိုတာမတာမရှိရတာမဟုတ်ဘူးနော်တတိထင်ရှားနေတဲ့ပုဂ္ဂိုလ်လည်းအတုပအတုပဆိုတာမတင့်တယ်ဘူးလို့ပြောတာမတင့်မတယ်ယွန်းစပွဲတင့်တယ်မတင့်တယ်ဘူးကိုယ့်ကိုစဉ်းစားကြည့်ပေါ့မနဲ့အိယာထားရင်တွိုင်းလက်ဝင်ရမျက်နှာအရင်သိရမသိဖဲနေလို့ဖြစ်မှမဖြစ်တာအညစ်အကြေးတွေစွန့်ထုတ်ရတယ်စွန့်ထုတ်တဲ့ကလူတောင်အမြင်မခံရဘူးနော်
လူတော်အမြင်မခံရတင့်တယ်ရင်လူကြားတဲ့လုံးမှာပေါ့တော့မတင့်တယ်လို့ပုံရှိုးကွယ်ရှိုးသွားတိုက်ရမျက်နာသိရဖီးရလင်းရဘာဖြစ်လို့လုံးမတင့်တယ်လို့လုံးနေရမတင့်တယ်တာကိုတင့်တယ်အောင်လုပ်ပေးနေကြအဲ့တော့မတင့်တယ်တဲ့သဘောကိုဆင်ញင်စဉ်းစားကြည့်လိုက်တာနဲ့တတ်မဲ့တဲ့စိတ်ဟာရော့ကြနောက်ဆုံးမှပျောက်ကွယ်သွားတယ်အဲ့ဒါလို့ကာမဂုဏ်အာယုံကထွက်ခွာနိုင်တဲ့အတွေးမျိုးတွေကိုနိက္ခမဝိတက္ကလို့ဒီလိုခေါ်တယ်နိက္ခမဆိုတာထွက်ပေါက်လောဘနဲ့တွေးတဲ့အတွေးတရားပေါ်မှာတွေ့တာမှုတွေဆိုရင်အဲ့ဒီတရားရဲ့မတင့်တဲ့မှုတွေကိုဆင်ញင်စဉ်းစားခြင်းဖြင့်ဖယ်ရှားပြစ်နိုင်ပါတယ်လောဘကိုအလောဘဆိုတဲ့အတွေးနဲ့ဖယ်ရှားပြစ်နိုင်ပါတယ်လို့ဒီလိုပြောတာပဲအဲ့ဒါလို့ဖယ်ရှားတဲ့အခါမှာအဆင့်ဆင့်ဖယ်ရှားပုံလေးကိုမှတ်သားဖို့လိုအပ်တယ်နိက္ခမဝိတက္ကလို့ဆိုတဲ့ကာမဂုဏ်အာယုန်တွေကိုဖယ်ရှားဖို့စိတ်တွေကိုမိမိစိတ်ကိုကာမဂုဏ်အာယုန်ဘက်သို့မပို့ပဲနဲ့သမာဓိကျင့်စဉ်တစ်ခုကျင့်နေထွက်လေဝင်လေလေးမှတ်နေတယ်နော်ตายာစရာတွေကိုမကြည့်ဘူးမတင့်တယ်တာတွေကိုကြည့်တယ်ဆံမြင်မွေးခြင်းခြေသက်လက်သက်သွားအရေးတခုစီဖြုတ်ထားလိုက်ရင်ဘယ်ရာမှမတင့်တယ်ဘူးစပင်ကလည်းခေါင်းပေါ်နေတော့လှတဲ့ရောင်ရောင်ရှိတယ်ခြေသက်လက်သက်ကလည်းခြေထောက်မှာရှိတော့လှတဲ့ရောင်ရောင်ရှိတယ်သို့တော့အားလုံးဟာခန္ဓာကိုယ်ကချွတ်သွားတာနဲ့တပြိုင်နက်မတရီစရာလေးကြီးပဲဖြစ်တယ်အဲ့ဒါခန္ဓာကိုယ်မှာရှိနေတော့မဲ့မတရီစရာတွေကိုစဉ်းညာဆင်ញင်စဉ်းစားပြီးတော့ကမ္မထာအနေနဲ့ရှုနေမယ်ဆိုရင်တည်ငါအားဖြင့်ဒီကာမဝိတ္တဆိုတဲ့အတွေ့ကိုဖယ်ရှားပြနိုင်တယ်ဒီတဲ့အဆင့်မြင့်လာလို့ရှိရင်အတုပဆိုတဲ့အာယုန်နမိတ်ပေါ်မှာမတင့်တယ်တဲ့အာယုန်နမိတ်ပေါ်မှာဇံရပြီးတော့တမာတိစွမ်းအားတွေမြင့်ပြီးတော့ဇံရသွားပြီဆိုလို့ရှိရင်ဒီကုသိုလ်ကပို့ပြီးတော့အဆင့်မြင့်တဲ့ရူပဝဆရတမာတိကုသိုလ်မျိုးဖြစ်သွားပြန်တယ်အဲ့ဒါကြတော့ဝိက္ခမနပဟံနဲ့ခုနကကာမဂုဏ်အာယုန်စိတ်တွေကိုတွန်းလှန်ဖယ်ရှားတော်တော်ကြာအောင်ခွာထားနိုင်တဲ့အနေအထားမျိုးရောက်သွားတယ်အဲ့ဒီအတုပဇံကိုအခြေခံပြီးတော့ဝိပဿနာရှုမှတ်လိုက်တဲ့အခါကြတဲ့အခါမက်စိတ်နဲ့ရှင်တွဲလာတဲ့အလောဘဖြစ်ပေါ်လာပြီဆိုတဲ့အခါမှာလောဘကိုလုံးဝဖယ်ရှားပြစ်နိုင်တဲ့မက်စိတ်ပေါ်လာပြီဖို့စိတ်တွေရလာပြီဆိုရင်ကာမဝိတ္တဆိုတဲ့မလိုလားအပ်တဲ့မတွေးတဲ့အတွေးဟာဘယ်တော့မှပေါ်မလာတော့ဘူးလုံးဝပြောင်းသွားမတွေးတဲ့အတွေးစိတ်ထဲခေါင်းထဲမှာပေါ်မလာတော့ဘူးတဲ့လုံးဝပြောင်းသွားဒီအဆင့်၃ဆင့်နဲ့ဖယ်ရှားလိုက်တာပထမကတည်ငါဘာဟာနာလို့ခေါ်တဲ့ဆိုင်ရာအကြောင်းတရားလေးနဲ့ဖယ်ရှားတယ်ဒုတိယတမာတိစွမ်းအားနဲ့တွန်းလှန်ဖယ်ရှားတယ်တတိယမျိုးဖြတ်တုတ်တင်ဖယ်ရှားတယ်လုံးဝဖြတ်တောက်ဖယ်ရှားတယ်ဆိုတဲ့သမုတ်စေတပါအဲ့ဒီကြရင်ဒီမကောင်းတဲ့ကာမဝိတ္တကဆိုတဲ့အတွေးသည်ဘယ်တော့ခါမှကိုယ့်ရဲ့အုံနောက်ထဲရောက်လာမှာမဟုတ်ဘူးတဲ့ဘယ်တော့မှမတွေးတော့ဘယ်တော့မှမတွေးရင်သူ့ကိုတွေးခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့ပညာကင်းမဲ့ခြင်းအသိဉာဏ်နဲ့ချုပ်ငြိမ်းသွားခြင်းအသိဉာဏ်နဲ့ကွယ်ပြောက်သွားခြင်းစိတ်နှလုံးအေးချမ်းမှုတွေလက်လွတ်ဆုံးရှုံးသွားခြင်းဆိုတာဘယ်တော့မှမဖြစ်တော့ဘူးအပင်ငရဲကြဖို့ဆိုတာလည်းဘယ်တော့မှမဖြစ်တော့ဘူးလို့ဆိုတာဟောနောက်တစ်ခုဗျာပါဒဝိတက္ကဆိုတာကိုအဗျာပါဒဝိတက္ကနဲ့တွေ့ရအဗျာပါဒဝိတက္ကဆိုတာမေတ္တာကိုပြောတယ်အဒေါသမုန်းတီးခြင်းဆိုတဲ့ဒေါသကိုအမုန်းဒေါသကိုမေတ္တာနဲ့မှဆေးကြောရမေတ္တာတရားမိမိရဲ့ရင်နဲ့နှလုံးထဲမှာတိဆောက်လိုက်တာနဲ့တပြိုင်နက်အမုန်းတရားဟာငြိမ်းသွားတယ်မေတ္တာဘာဝနာစတင်ပွားများလိုက်တာနဲ့တပြိုင်နက်မုန်းတဲ့စိတ်တွေပျောက်သွားတယ်အဲ့ဒီပျောက်သွားခြင်းဟာတည်ငါပဟံအနေနဲ့အမုန်းကိုအာဒေါသဆိုတဲ့မေတ္တာနဲ့ဖယ်ရှားလိုက်ခြင်းပဲဖြစ်တယ်ဇံရလာအောင်မေတ္တာကိုပွားလို့သို့မဟုတ်မေတ္တာပွားလို့ဇံရလာပြီဆိုရင်ဝိက္ခမနပဟံနဲ့
အတန်ကြာအောင်ဒေါသကိုဖယ်ရှားပြစ်ထားနိုင်တယ်တခါအဲ့ဒီမေတ္တာဇံကိုအခြေခံပြီးတော့ဝိပဿနာကျင့်စဉ်ကိုကျင့်လိုက်တဲ့အခါမှာဒေါသဆိုတာကိုလုံးဝဖယ်ရှားပြစ်နိုင်တဲ့မက်စိတ်ခိုစိတ်ပေါ်လာပြီအဲ့ဒါဆိုလို့ရှိရင်ဗျာပါဒဝိတက်ကဆိုတဲ့ဒေါသနဲ့တွေးတဲ့အတွေးတွေဟာဘယ်တော့ခါမှမိမိစီပြန်မလာတော့ဘူးမိမိရဲ့အုံနောက်ထဲမှာသာဝရဖယ်ရှားပလိုက်ခြင်းဖြစ်တယ်ဖြတ်တောက်ဖယ်ရှားတာမဟုတ်ဘူးဟောဒီအတွေးကိုအတွေးတွေနဲ့ဖယ်ရှားပြစ်တယ်ဒီလိုဆိုလို့တာဟောနောက်တစ်ခုကဝိဟိတဝိတက်ကဆိုကရုဏာကိုပွားများရမယ်ကရုဏာဆိုတာတစ်ဖက်သားရဲ့ဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ဓာတ်ကျင့်စေမှုကင်းပြီးတစ်ဖက်သားရဲ့ဆင်းရဲဒုက္ခလွတ်မြောက်စေလိုတဲ့စိတ်ဓာတ်အဲ့ဒီလွတ်မြောက်စေလိုတဲ့စိတ်ဓာတ်ကိုစတင်ပြီးတော့မိမိတဏ္ဍာမှာထူထောင်ပြီးဆိုရင်တည်ငါပဟံအပြင်ဝိဟိတဝိတက်ကိုဖယ်ရှားလိုက်နိုင်တယ်အဲ့ဒီကရုဏာအခြေခံတဲ့တရားတို့ရဲ့ဆင်းရဲဒုက္ခပေါ်မှာကျင်နာတနာမှုဆိုတဲ့တရားကိုပွားများအထုတ်လိုက်တဲ့အခါဆံရလာအဲ့ဒီရလာတဲ့ဆံကြတော့အတော်အသင့်အချိန်ကြာဖယ်ရှားတွန်းလှန်ဖယ်ရှားပြစ်နိုင်တဲ့တမာတိစွမ်းအားကြောင့်ဝိက္ခမနာပဟံအားဖြင့်ဗျာပါဒဝိတက်ကကိုဖယ်ရှားထားနိုင်တယ်နောက်ဆုံးမှာဒီကရုဏာဇံကိုအခြေခံပြီးတော့ဝိပဿနာကျင့်စဉ်ကျင့်လို့မက်စိတ်ဖို့စိတ်ကိုမျက်မှောက်ပြုပြီးနိဗ္ဗာန်ကိုမျက်မှောက်ပြုပြီးဆိုရင်တဲ့အခါကျတော့ဝိဟိတဝိတက်ဆိုတဲ့ညှင်းဆဲလို့မှုအတွေးသည်မိမိရဲ့ခေါင်းထဲမှာဘယ်တော့ခါမှပေါ်မလာတော့ဘူးတဲ့လုံးဝအပြတ်ရှင်းပြလိုက်နိုင်တယ်လို့ဒီလိုဆိုတာအေးဒါကြောင့်မို့လို့တွေးတဲ့အတွေးမတွေးတဲ့အတွေးမတွေးတဲ့အတွေးတွေကိုဖယ်ရှားပြစ်ဖို့တွေးတဲ့အတွေးကိုတွေးခြင်းဖြင့်မတွေးတဲ့အတွေးတွေကိုဖယ်ရှားပြစ်ရမယ်အဲ့ဒါလို့ဖယ်ရှားပြစ်လိုက်နိုင်တဲ့အခါမှာမတွေးတဲ့အတွေးတွေဆိုးကျိုးကိုဖြစ်ပေါ်စေနိုင်တဲ့အတွေးတွေပညာမျက်စိတွေပျောက်ဆုံးပညာမျက်စိတွေကန်းတော့အောင်အသိဉာဏ်တွေပျောက်ဆုံးသွားအောင်စိတ်နှလုံးအေးချမ်းမှုတွေပျောက်ဆုံးသွားအောင်မကောင်းတဲ့အကျိုးကိုဖြစ်ပေါ်စေတဲ့ဒီဆိုးဝါးတဲ့မတွေးတဲ့အတွေးတွေကိုဖယ်ရှားနိုင်ရမယ်တဲ့အဲ့ဒါလို့ဖယ်ရှားလိုက်တဲ့အခါကျတော့မှသာဝရငြိမ်းချမ်းမှုဆိုတာကိုရနိုင်ပါတယ်လို့ဘုရားမြတ်စွာကဒီလိုဟောတာဖြစ်တယ်ပေါ့နော်အဲ့ဒါဗုဒ္ဓဘာသာဝင်တွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရဲ့အဆုံးအမဒါဒီလိုလာတာဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒီသုတ်တံမှာဟောထားတယ်တယောဝိတက်ကကုသလေဝိတက်ကရေအပြစ်ကင်းတဲ့အကြံအစီမျိုးတွေကိုသာတွေးတော့ပါတဲ့မတွေးသေးတဲ့အတွေးတွေမတွေးပါနဲ့တဲ့အပြစ်ကင်းတဲ့အတွေးတွေတွေးပါအပြစ်ကင်းတဲ့အတွေးကဘာတော့အလောဘနဲ့တွေးတဲ့အတွေးအဒေါသမေတ္တာနဲ့တွေးတဲ့အတွေးကရုဏာနဲ့တွေးတဲ့အတွေးနော်အဲ့ဒီအတွေးတွေကိုတွေးပါတဲ့တယောပါဏအခုတလေအကုသိုလ်အတွေးတွေကိုတော့လုံးဝဖယ်ရှားပြစ်ပါမိမိတဏ္ဍာမှာမဖြစ်ပါစေနဲ့အဲ့ဒါလို့ဖယ်ရှားပြစ်နိုင်ပြီဆိုလို့ရှိရင်ဘာနဲ့ဥပမာပြောဆိုရင်ချိန်ပြင်းနဲ့ရွာချလိုက်တဲ့မိုးတွေဟာမြူမုံတွေကိုပျောက်ကွယ်သွားစေသလိုဒီတွေးတဲ့အတွေးတွေမိမိတဏ္ဍာမှာဖြစ်ပေါ်အောင်လုပ်ပြီးတော့မတွေးတဲ့အတွေးတွေကိုငြိမ်ဝတ်အောင်ဖယ်ရှားဖြစ်နိုင်ဖို့ကြိုးစားအထောက်ပါတဲ့အဲ့ဒါလို့ကြိုးစားအထောက်တဲ့အခါကျတော့ဝိတက်ကုပသမမတွေးတဲ့အတေးတွေဟာလုံးဝငြိမ်ဝတ်ပျောက်ကွယ်ပြီးတော့သွားပါလိမ့်မယ်အဲ့ဒီငြိမ်ဝတ်ပျောက်ကွယ်သွားတာနဲ့အမျှသာဝရငြိမ်းချမ်းမှုဆိုတဲ့ယင်တဲ့နှလုံးထဲကငြိမ်းချမ်းမှုတွေကိုလည်းရရှိလာမှာဖြစ်တယ်လို့ဘုရားမြတ်စွာကအဆုံးအမဩဝါဒပေးထားတာဖြစ်ပါတယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့
မတွေးတဲ့အတွေးတွေကိုရှောင်ရှားလို့တွေးတဲ့အတွေးတွေမိမိတို့တဏ္ဍာမှာတွေးလို့တွေးတဲ့အတွေးတွေနဲ့မတွေးတဲ့အတွေးတွေကိုတွန်းလှန်ဖယ်ရှားပစ်ပြီးဘုရားရဲ့အဆုံးအမအတိုင်းတွေးတဲ့နာမတွေးတဲ့နာဒီနှစ်ခုကွဲကွဲပြားပြားသိပြီးမတွေးတဲ့နာတွေကိုဖယ်ရှားလို့တွေးတဲ့နာတွေကိုတွေးခြင်းအဖြစ်မိမိတို့ရဲ့တဏ္ဍာမှာဒီစိတ်နှလုံးရဲ့အေးချမ်းမှုတွေကိုရရှိနိုင်ကြမှာဖြစ်တယ်လို့ကိုယ်စီယုံကြည်ပြီးဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း